ဒီနေ့ဘုံဘုံကြောက်ဝိတ္တတရားမင်းနဲ့လူတာအဲ့လိုကြည့်နေရောက်မင်းတွေသူတွေရောက်ကပင်းကဘောတကယ်တော့သူကမှကြည့်တဲ့ငယ်ချင်းတွေကလည်းတရားမှကျင်းလည်းမကောင်းနေတာပါတော့သိရတာဘောဘယ်များတာလျှော့မင်္ဂလာပွဲညညာကြိုက်နေကောင်းဖို့ပဲကျေးဇူးပါတော့